အဲ့ဒီဗီဒီယိုကတရုတ်ဆောင်တာကလေးတွေကဒီ73နှစ်အောက်တွေထင်တယ်တော်တော်ငငယ်လေးတွေကောင်းလေးနှစ်ယောက်ပါတယ်ကောင်းလေးတစ်ယောက်ကောင်းမလေးတစ်ယောက်ပါတယ်အဲ့သူပေးတဲ့ message ကိုကျွန်တော်အဆုံးထိကြည့်တယ်ဗျာအဲ့လိုအဖေလုပ်တဲ့သူကိုလည်းသူကရရင်စစပြန်ပြောတယ်တရုတ်ဆောင်တဲ့ကလေးပေါ့နော်အဲ့ပြီးတော့သူကိုယ်တိုင်ကလည်းလို့အိမ်ပေါ်ကောင်းမလေးကိုဝင်ပြီးတော့ rape လုပ်တယ်ဒီကလေးပေါက်စားပေါက်စနာလေးတွေက rape လုပ်တဲ့အခန်းကြီးရိုက်တယ်ဟိုကလေးတွေတရုတ်ဆောင်တာတခုပဲရှိတယ်ကျန်တဲ့ဟာတွေအကုန်လုံးကဒါ adult content ဗျာလာ 68 plus တွေအဲ့ဒါနဲ့ဟိုတော်တော်မသိတော့ဘူးပေါ့နော်ကလေးတွေကြည့်လို့လည်းဘလုံးမသိတော့ကျွန်တော်သားသမီးတွေဆိုလဲကျွန်တော်ဒါမျိုးကျွန်တော်ဖေးနည်းနဲ့မှပေးကြည့်မှာမဟုတ်အဲ့ကြောင့်ဒီစာအုပ်လေးကျွန်တော်ထုတ်ပေးရပါအကိဒါအဲ့အချိန်ကကျွန်တော်ဟိုကို့ဘက်ကိုဆုံးသက်လိုက်မယ်ဆိုကျွန်တော်ဒီအချိန်ဆိုဘာပြောဒီကလေးရောက်တထောင်ဆိုလည်းရှိမှာမဟုတ်ဒီလိုခွန်အားပေးတဲ့စာအုပ်တွေလည်းကျွန်တော်ရေးနိုင်မှာမဟုတ်ကျွန်တော်ဒီလုပ်ငန်းတွေလည်းကျွန်တော်လုပ်ပြီးမိသားစုကိုထောက်ပံ့နိုင်မှာမဟုတ်အဲ့တော့ဟိုလေလူတွေကအစိုးဆုံးချိန်ကြီးတော့ဟိုရောက်ဖူးတဲ့လူတော်တော်များများရှိနေမှာအဲ့မဲ့အဲ့ဒါအဆုံးလို့မတွေးနဲ့ဗျကျွန်တော်တို့ကလည်းဒါအဆုံးမတွေးရဒီပတ်စံသိန်းထောင်ကျော်ကျွန်တော်ဘယ်လိုဆက်နိုင်မှာလဲဘယ်လိုပြန်ရက်တည်မှာလဲဒါမဲ့ဘလို့လဲတော့ကျွန်တော်တို့မသိဘူးဒါမဲ့လှုပ်ရှားရှိရတော့ဆက်လှုပ်နေရပါလှုပ်ရှားရှိရအလုပ်တွေဆက်လှုပ်တယ်ယူသားမှုနဲ့အစာပြန်စားတယ်ကလင်ကကြီးတွေလည်းမလှုပ်တော့ဘူးအစာပြန်0ကနေ01ကနေပြန်စားတဲ့အချိန်မှာထွေးပြင်းနဲ့ရသလောက်လေးကျွေးဆက်ရသလောက်လေးကျွေးဆက်နဲ့ပြန်အဆင်ပြေသွားရပြအဲ့တော့ကျွန်တော်လည်းအဲ့ဒါကြောင့်ဟိုတွေးသမျှလို့ပြောလေခင်ဗျားအခုအရန်မောင်မိုက်တဲ့အချိန်ရောက်ပြီဆိုဒီတဲ့မောင်တဲ့အချိန်မရှိတော့ဘူးလို့အမောင်ဆုံးတဲ့မောင်တဲ့အချိန်မရှိဘူးရှေ့မှာဆက်လင်းလာဖို့ပဲရှိရအဲ့တော့ဆက်သွားပါတာတက်တည်ရတော့အဖြေမဟုတ်ဘူးအဲ့ဒါနဲ့အဲဟိုကျွန်တော်အကြောင်းကျွန်တော်ပြန်ပြီးခုလိုတက်တည်ပြန်ခန့်တယ်ဆိုတာလေကျွန်တော်ကလည်းတက်တည်ဖို့စဉ်းစားခဲ့ဘူးတယ်ဒါပေမဲ့ကျွန်တော်ကြော်ဖြတ်ခဲ့တယ်ဘလို့ကြော်ဖြတ်လဲကျွန်တော်စာအုပ်လေးချရေးပေးထားတယ်အဲ့တော့ဒီချိန်အစိုးဆုံးချိန်ဖြစ်နေဆိုပြီးတော့စိတ်တက်မကြတယ်ကျွန်တော်ဆက်သွားလို့ရဆက်သွားရင်အများကြီးရှေ့မှာကောင်းဖို့ရတယ်ရှိတယ်အဲ့ဒါလေးပဲကျွန်တော်အားပေးချင်တာပါဗျာဟုတ်အာခဏခဏပဲလေဘာဆိုတော့ဟိုမွေးသားတော့ခဏလေးမဟုတ်လေနော်3လေးနှစ်မွေးသား3လေးနှစ်လောက်ကို3လေးနှစ်တည်းမှာအခက်အခဲတစ်ခုရှိတိုင်းစိတ်ညစ်တယ်လေနော်စားကျင်တာလေးရှိရင်တော့မစားနိုင်တဲ့ဘဝစိတ်ညစ်တယ်အရင်တော့ကြိုက်တာဝယ်လို့ရကွာကားတွေထည့်လဲစီးနေကွာအခုကကိုယ်ပိုင်ကားလည်းမရှိဘူးတနေရာသွားရင်ကလိုင်းကားစီးရပြန်ပြီပြန်တိုးစီးရပြန်ပြီဆိုတော့အဲ့ဘဝကိုပြန်ရောက်သွားတဲ့အချိန်မှာတားစိတ်တကြပြီးတော့တငယ်ချင်းတွေထဲမှာလည်းကြွားတဲ့တွေရှိရပါတော့အဲ့လိုသူတို့ကကြွားပြကိုယ်ကစိတ်တကြရတဲ့အချိန်အဲ့လိုကြီးသူတို့အရင်အောင်မြင်ကြွယ်ဝချမ်းသာပြရနေရောကြတော့ကွာဟိုမနာလိုရမ်းမဟုတ်ဖီးဖြစ်တယ်ဗျာတိရအာငါဘွားကလကားပါကွာသူတို့ကတော့ချမ်းသာနေအဲ့လိုမျိုးကွန်ဖဲလုပ်ဖြစ်တယ်အဲ့တော့ကျွန်တော်စာအုပ်ထဲမှာလိုက်ကွန်ဖဲလုံမိတဲ့အရာလေးတွေကျွန်တော်ရေးပေးထားတယ်တကယ်တမ်းလူတန်းကသူ့အချိန်နဲ့သူသွားရဆိုလေးကျွန်တော်ရေးပေးထားတယ်ဗျာအဲ့တော့ဟိုမလွယ်ကူပါဘူးတော်တော်မလွယ်ကူဒါဆင်းရဲဒုက္ခရောက်ပြီးအကျွေးတင်ပြီးတော့ဒါတော့ကျွန်တော်တို့ကျမ်းမာရေးပြဿနာမရှိလို့ကျမ်းမာရေးပြဿနာရှိတဲ့သူပိုခက်ခဲတယ်အဲ့တော့အကောင်းဆုံးကတော့လို့ဆရာရှိရဆက်လုပ်နေပါသွားပါဟိုအရှုံးမပေးနဲ့အဓိကကျွန်တော်စာအုပ်ရဲ့အဓိကအဲ့ main point လဲတာပဲအဲ့ဒါအရှုံးမပေးဖို့ပဲကျွန်တော်ရေးပေးထားပါဗျာအာအဓိကလေမွေးသွားကြတဲ့သူတော်တော်များလေကျွန်တော်စီမှာလာပြောတဲ့သူတွေကအဲ့လောင်းကစားနဲ့လောင်းကစားနဲ့ဗျာတော်တော်များများလောင်းကစားအဓိကပဲအဲ့လို online လောင်းကစားလုံးပြီးတယ်ငါပြစ်ကိန်းဆော့မိတယ်အဲ့လို slot game တို့အဲ့လိုပောက်ကြရေးရှောက်ဆော့ရှောက်ပြီးတော့သူကကိုယ့်ကို control မလုပ်နိုင်ဘူးဟိုလောင်းကစားဆိုတာဟိုတခြားလူတွေလည်းရှိပါစိတ်နိုင်တဲ့သူပေါ့နော်ဒါပေမဲ့စိတ်မနိုင်တဲ့သူကြတော့အဲ့ဒါကြီးလုံးမိတဲ့ချိန်ဟိုဘွားပြတ်သွားကျွန်တော်ဒီစာအုပ်ထဲမှာဆိုတငယ်ချင်းတယောက်အကြောင်းပါသူဆိုကျောင်းနဲ့ငယ်တငယ်ချင်းတင်း1000ကျော်လောက်ကျွန်တော်မျက်စိရှိမှရင်ပြုတ်သွားတာအဲ့လောင်းကစားပဲကြောက်ကြောက်အဲ့နေဆက်မှာကာစီနိုသွားဆော့ရင်းနဲ့ကာစီနိုညှိသွားတာရသမျှပတ်စံအကုန်အဲ့ထဲထဲအဲ့လိုထဲသူ stop လုပ်လို့မရဘူးဗျာနိုင်နေလဲပုံနိုင်ခြင်းနဲ့ရှောင်းရင်လဲရရမယ်ဆိုတော့မသိဘူးအဆက်ချရင်ဆက်ချရင်အခုဆိုနေကြအိမ်တော့မရှိတော့ဒုက္ခရောက်နေပါတော့အဲအကြောင်းလေးလည်းကျွန်တော်ရေးပေးထားတယ်ဒါပေမဲ့ဒီလိုအကြောင်းတွေပြောပြမှဒါဟိုအတူယူလို့ရမှာလေနော်ကျွန်တော်ကြတော့ဒါကိုတွေးတွေဆိုတော့ဟိုအားလုံးဘူးသူတာလည်းရသေးချင်လို့ရေးပေးရပါဗျာအဟိုတနည်းကကျွန်တော်အဲ page တစ်ခုနဲ့အဲ့လိုပြဿနာတက်တယ်ပေါ့နော်ပြဿနာတက်တယ်ဆိုတော့ကျွန်တော်နေအကောင်းပါအဲ့နေကကျွန်တော်တော်ရုံသူများကိစ္စတိတ်ဝင်မပြောတတ်ဘူးဗျသူများစီးပွားရေးဘလို့ခြားခြားကျွန်တော်ကိစ္စမဟုတ်ကျွန်တော်နေဒါပေမဲ့အဲ့နေကဗီဒီယိုတခုကတော်တော်ကျွန်တော်အတွက်တော်ဒါ toxic တော်တော်ဖြစ်တယ်ဗျဖြစ်တော့အကောင့်တွေကညီမလေးတယောက် share ထားတာ share ထားပြီးသူ caption ကိုလည်းဖတ်လိုက်တော့ဟုတ်တယ်လို့အဲ့နဲ့တော်ရုံလို့ဗီဒီယိုကဝင်မကြည့်ဘူးဗျအဲ့နေကဝင်ကြည့်တော့မှအဲ့ဗီဒီယိုကတရုတ်ဆောင်တာကလေးတွေကဒီ73နှစ်အောက်တွေထင်တယ်တော်တော်ငငယ်လေးတွေကောင်းလေးနှစ်ယောက်ပါတယ်ကောင်းလေးတယောက်ကောင်းမလေးတယောက်ပါတယ်အဲ့သူပေးတဲ့ message ကိုကျွန်တော်အဆုံးထိကြည့်တယ်ဗျအဲ့လို
အဖေလုပ်တဲ့သူကိုလည်းသူကရရင်ဆန်းဆန်းပြန်ပြောတယ်တေးဥဆောင်တဲ့ကလေးပေါ့နော်အဲ့တော့ပြီးတော့သူကိုယ်တိုင်ကလည်းလို့အိမ်ပေါ်ကောင်မလေးကိုဝင်ပြီးတော့ rape လုပ်တယ်ဒီကလေးပေါက်စားပေါက်စနာလေးတွေက rape လုပ်တဲ့အခန်းကြီးရိုက်တယ်ရိုက်ပြီးတော့ဖြတ်ကနေဆိုကြော်ညာထပ်ဝင်လာအဲ့ကြော်ညာကျတော့သူတို့ရဲ့ online လောင်းကစားကိုလုပ်ပေးကြပါပေါ့နော်ပြီးတော့နောက်ဆုံးမှလည်းသူပေးသွားတဲ့ message တစ်ခုကကျတော့ကိုယ်တော့မတော့နဲ့အလွာချရင်ကဘာချရဲဆိုပုံစံမျိုးရေးသွားတယ်အဲ့တော့ကျွန်တော်ဒီတစ်ခုလုံးကိုကြည့်ရဲ့အချိန်မှာလုံးဝ negative တွေကြီးပဲဗျာဒါကြီးကဟိုကလေးတွေတေးဥဆောင်တာတစ်ခုပဲရှိရဲ့ကျန်တဲ့ဟာတွေအကုန်လုံးကဒါ adult content ဗျာဟုတ်လား68 plus တွေအဲ့ဒါနဲ့ဟိုတော်တော်မသင့်တော်ဘူးဗောနော်ကလေးတွေကြည့်လို့လည်းဘလုံးမှမသင့်တော်ကျွန်တော်သားသမီးတွေဆိုလဲကျွန်တော်ဒါမျိုးကိုကျွန်တော်ဖယ်နည်းနဲ့မှပေးကြည့်မှာမဟုတ်သူကြည့်လိုက်တာနဲ့လုံးဝ message အမားတွေတောက်ချောက်ကောင်းတွေကိုရိုက်သွင်းတာဗျာအဲ့ဒါနဲ့တော်တော်ကိုကလည်းမနေနိုင်တော့လေတည့်မှာဟိုဟိုလူမုံတော့ဘယ်သူမှတော့အများမခံချင်ဘူးဒါနဲ့ကြည့်တော့လေအဲ့ comment တွေအဲ့ video တွေကိုဝင်ကြည့်တော့လေကျွန်တော်ကြည့်တဲ့အချိန်မှာအဲ့ကြည့်ရှုသူကနှစ်တန်းလောက်ရှိနေပြီအောက်မှာလဲဟာဟာရေရတယ်လို့အရန်မိုက်တယ်လို့အသားလေးကတော်တယ်လို့တေးဥဆောင်ကောင်းလိုက်တာအဲ့ဒါတွေ့ရကျွန်တော်ပူအံ့ဩတယ်တော်တော်များများ comment တွေအဲ့လိုအပေါင်း comment တွေပါဒါကြီးကမားနေရတော့လို့ပြောတဲ့ဟာနင်းနေအဲ့နဲ့ share တဲ့ caption တွေဝင်ကြည့်ပြန်တော့လေအဲ့လိုမျိုးပဲဟီဟီလို့ဟာဟာလို့ပြောနေဟာမဟုတ်သေးဘူးလို့အဲ့နဲ့ကျွန်တော်အဲ့ဒါကြီးကို share ပြီးတော့ကျွန်တော် post ပြန်ရေးရပါဘောနော်ဒါကြီးကဘလုံးမှမဖြစ်သင့်ဘူးလို့ negative တွေကြီးပဲပေးနေဟာဆိုအဲ့နဲ့ပြောပြီးတော့ဒီ video ကဒီ Facebook မှာမရှိသင့်ဘူး report ထုတ်သင့်တယ်ဆိုကျွန်တော်က post ကြီးတင်ချလိုက်ရောအတင်တော့အဲ့မှာကျွန်တော်တွေကလည်းအဲ့လိုကျွန်တော်လိုအမြင်တူတဲ့လူတော်တော်များ share ကြပါတယ်share ကြတော့အဲ့ page ကကျွန်တော်ပြန်လာဆဲရောမင်းရဲ့တတိချင်းငါတို့ bait ကိုလာခဲ့လို့မင်းကိုလေနံပါတ်ဝယ်ပေးမယ်လို့ဒီဘက်မှာမင်းကိုပြုစုချင်တယ်လို့အဲ့လိုပေါ့ဗျာရိုင်းဆိုင်နေပြန်လာပို့လာပေါ့အဲ့ page name ကြီးနဲ့ကျွန်တော်စီအဲ့လိုချိန်ချောက်တာပေါ့နော်ချိန်ချောက်တော့ဘာမှပြောပါဘူးကျွန်တော်လည်းအဲ့ screenshot ကြီးပြန်တင်ပြီးတော့ထည့်ရတာပေါ့ထည့်ရတော့နောက်တော့ကျတော့တော်တော်များများ wine share တော့ကျတော့တခြားနာမည်သိတဲ့သူတွေကပါနာမည်ကြီးတဲ့သူတွေက wine share ကြအောင် share ကြရတယ်အဲ့ဒါနောက်ဆုံးကျတော့သူတို့ဘလို့ဖြစ်သွားလဲမသိဘူးကျွန်တော်တော့ကျွန်တော် post ထဲမှာရေးထားတာဒီ video ကကလေးတွေအဆင်မပြေဘူး bait ကတာဝန်ရှိရဲ့သူတွေဟိုဒီကိစ္စကိုအရေးယူပေးကြပါဦးเนาะရေးယူပေးကြပါတော့တော်တော်များလဲ share နေနောက်ကျတော့ share တဲ့သူကျွန်တော်ထက်ပို share များတဲ့သူတွေပါပေါ်လာတော့ကျတော့ဒီကောင်းလေး video ပြန်ပြီးတော့ delete လုပ်သွားလားပါလားတော့မသိဘူးမတွေ့တော့ဘူးအဲ့ video ကတော့ report ကတော့ကျွန်တော် wind through ရယ်ပေါ့เนาะအဲ့တော့အဓိကဟိုစီးပွားရေးလောက်တာလောက်ပါအဲ့ဒါလူတွေကိုအစိတ်ခတ်ပြီးစီးပွားရေးလုပ်တာတော့အဆင်မပြေဘူးဒီလို content မျိုးကရှိဘူးမရှိသင့်ဘူးပေါ့နော်အရှိနေရတွေ့တော့ကျွန်တော်တော်ကြီးကိုအဲ့နေရတော့အမုန်းခံပြီးဆဲကျင်တယ်ဆဲပါစေကွာဆိုတော့သူအဲ့ရ fan တွေလည်းတချို့ရှိမှာပေါ့နော်အဲ့ဒါမျိုးကြိုက်တဲ့ fan တွေရှိတယ်ကျွန်တော်လာဆဲတော့ကျွန်တော်လည်းမတတ်နိုင်ဘူးကျွန်တော်တွေ့ရင်တော့ block ပစ်တာပေါ့ရှုပ်လို့အဲ့လိုမိုးလေးတော့ဟိုမြင်လို့မနေနိုင်လို့ပြောမိနော်အဲ့လိုပြဿနာလေးတော့ဟိုတနေ့ကတော့ဖြစ်သွားတယ်ဒါပေမဲ့ကိုယ့်ကိုယ်တော့နောင်နာမြတ်ပေါ့ကျွန်တော်တာဝန်ကမရှိသင့်တဲ့အရာကိုမရှိအောင်တော့ပြောရမလို့နော်။ဒါပေမဲ့ဟိုကလေးတွေကိုအတုံးချပြီးဒီလိုမျိုးလောင်းကစားကြော်ညာနေရယ်ဒီ sexual ဘိုင်းဆိုင်ရာ content တွေတင်နေဒါကြီးကဘလုံနဲ့မှကိုဘလုံလူမျိုးတက်မှအဆင်မပြေဘူး။အဲ့ဒါကိုမတိပဲနဲ့ရိုးသားတဲ့သူတွေကဒါကို share မိလဲ share မိမယ်။ဒါမျိုးကဟိုဘသူတက်မှအဆင်မပြေဟာဖြစ်လို့ကျွန်တော်တို့ရိုင်းနေကအဲ့လိုရေးလိုက်တယ်ဗောနော်ရေးလိုက်တော့တော်တော်များလဲပြောနေတယ်အခုကျတော့အောင်မြင်တယ်ပဲပြောမှာပေါ့အဲ့ page ကတော့ရှိသေးတယ်ဒါပေမဲ့အဲ့ video ကတော့မရှိတော့ဘူး။ဒီကတော့ဗျာဟို sex education ရိုက်ရင်ပြဿနာမရှိဘူး sex education ကလေးတွေကိုသင်ပေးရဲဆိုတာဒါအကျောင်းတွေမှာလည်းသင်ပေးရဲတချို့ American အကျောင်းတွေဆိုရင်အကျောင်းမှာကွန်ဒုံးတွေအောင်ထားပေးထားရပါဘူးအဲ့တော့ဒီ sexual ဘက်ကတားလို့မရအောင်လူတိုင်းလည်းဟိုတဘာဝကိစ္စလေနော်ဒါပေမဲ့ rape လုပ်တဲ့ဟာကြီးကိုရိုက်ပြရတော့အဆင်မပြေဘူးဒါတော့ဒါ sexual ဘက်ကဒါဟိုsex education မဟုတ်တော့ဘူးဒါ rape လို့ဖို့ကလေးလေးကနေအိမ်မာနေတဲ့အိမ်ပေါ်ကိုအိမ်ကူကောင်မလေးကိုမရင်းကျင့်တဲ့အခန်းဆိုတာဒါတော်တော်ဆိုးဝါးကြီးလေဒါအများကြီးအများကြီးအဲ့ထဲမှာပါသွားတယ်အဲ့တော့ဒီလို content idea မျိုးကြီးစဉ်းစားလို့လည်းကျွန်တော်အံ့ဩတယ်ဘလို idea နဲ့ဘလို့ရိုက်နေလဲသူတို့ကတော့ပတ်စံရရင်ဘာမဆိုပြီးတော့လုံးပါပေါ့နော်ဒါပေမဲ့ရိုက်တဲ့သူကလည်းသူတို့ဟာနဲ့သူတို့ရိုက်နေသလိုကျွန်တော်တို့လိုဒါမျိုးကြီးကိုမရိုက်ဖို့ပြောရမယ့်သူကလည်းကျွန်တော်တို့ကပြောနေရမှာဘာလို့လူတိုင်းကသူ့ fan နဲ့သူရှိရလေဒါရိုက်တာကိုကြိုက်တဲ့အဖွဲ့တွေသူ့ရဲ့သူ့ဇာတ်တော့ကြိုက်ပေမဲ့ကျွန်တော်ကကျွန်တော်တို့ community မှာဒါကြီးမရှိစေချင်ဘူးအစားတည်းကနိုင်ငံပညာရေးကဒါအနေကြနေရဟိုဒီလိုမျိုးဟာတွေဒါအများကြီးဖြစ်လာရင်ဒါကလေးတွေလည်းမကောင်းဘူးကျွန်တော်လည်းသူတော်ကောင်းမဟုတ်ပါဘူးဒါပေမဲ့ဒါကြီးကတော့တော်တော်ဆိုးရယ်ဆိုတာသိရမနေနိုင်လို့ထပြောရတဲ့သဘောလောက်ပါပဲဟုတ်ကဲ့
ဒီ online ဆိုဘာမှမနားမလဲနားမလဲတော့ဟိုမကောင်းတာတစ်ခုတက်ချင်အောင်ဟိုတော်တော်များများရက်ွက်ထဲကမကောင်းတာလုပ်တဲ့ဆရာကြီးစီသွားပြီးဆရာကြီးကျွန်တော်ဒါလေးတင်ပြပါနဲ့ဆိုသွားပြောရတာဗျာအဲ तू ကအိမ်မှာရှိချင်ပါလဲရှိရမရှိတဲ့ချိန်ထိုင်ဆောင်ပြီးတော့အဲမကောင်းတဲ့ပညာရက်ကိုတရားတင်ယူပြီးမှတည်တယ်မှာအဲလောက်ခဲ့ရတာအခုကကြမဟုတ်လေအိမ်ထဲမှာထိုင်နေငါသားလေးညင်ပြီးတော့ဆိုဖုန်းပေးထားဖုန်းကြည့်နေနေအဲ့လိုခုနလို content မျိုးတွေကြည့်ရဆိုဒါကလေးကဒါတင်ယူပြီလေအားဟလာအိမ်မော်ကောင်မလေးကိုဒီလိုလိုလုပ်လို့ရပါလား sexual ဆိုတာဒီလိုပါအတတ်မပြည့်ရဲ့ကလေးတွေအတွက်ဒါအများကြီးလမ်းမသွားနိုင်ခြင်းရှိရပါတော့ဘာလို့ဖုန်းနဲ့ကောင်းတာတွေတင်ယူလို့အများကြီးရရဗျာခုနလို toxic တွေလည်းကလေးစီဝင်လာနိုင်တယ်အဲ့တော့ကျွန်တော်တို့ကဒီဟာကိုကလေးတွေကိုအချိန်ပြည့် control မလုပ်နိုင်ဘူးကျွန်တော်တို့လုပ်နိုင်တာဘာရှိလဲဆိုတော့ဒီလို content တွေတက်လာရင်ကျွန်တော်က report to ဖြတ်ချဖို့ဝိုင်းပြီးတော့ပြောဖို့ဒါကျွန်တော်မှတာဝန်ရှိရယ်အဲ့တော့ကျွန်တော်တက်နိုင်တဲ့လောက်လေးလုပ်တာပေါ့နော်ဟုတ်ကဲ့ဗျာအဲ session ရတော့ရေးမကြည့်ဘူးဘာလို့ဆိုတော့လူတွေအကုန်လုံးကဟိုဟိုဟာတဘာဝတရားလေးနော်ဒါဟိုပွင့်လင်းတာနဲ့မပွင့်လင်းတာပဲရှိတယ်ဒါပေမဲ့ဟိုအဓိကတော့ဟို consent ပေါ့နော်အသက်18နှစ်ပြည့်ပြီသူ့ဟာသူစိတ်ပါလို့နှူးသဘောလူနေရဲ့ကိစ္စဒါသူတို့ကိစ္စဒါလည်းလိုက်တားလို့မရအောင်မလုံးနဲ့တော့သူဘာမှလိုက်တားကြရပဲလေနော်တားလို့ရရကိစ္စမဟုတ်အဲ့တော့အော်ကဲမင်းတို့ဒါလောက်ရင်တော့ထင်းထင်းသိမ်းသိမ်းဒီလိုလောက်ဒီလိုမျိုး safe ဖြစ်အောင်လုပ်ဆိုပြီးတော့ကျွန်တော်တို့တော့ပါညာအဲ့ education ကတော့ကျွန်တော်တို့ပဲပေးရမှာပေါ့နော်အရင်ခေတ်ကကျွန်တော်တို့ခေတ်ကအဲ့လိုပေးခဲ့တာတွေမရှိဘူးမရှိတော့စော်စီနဲ့55ဆကြောင်းနဲ့လို့ညာွားကြတယ်ဘဝကိုဘာမှမသိဘဲနဲ့ចောင်းသားဘဝနဲ့ကလေးဖေးမိတွေဖြစ်တယ်ဖြစ်ပြီးတော့မှပညာရေးနဲ့တပိုင်းတစားနဲ့လို့စီးပွားရေးလုပ်ငန်းနဲ့အဲ့လိုလို့ခက်ခဲသွားကြတာပြန်ရပေါ့နော်အဲ့တော့ခုနောက်ပိုင်းကျဒီလိုဒီ sex education တွေတော်တော်များလာတော့ကြတော့ဒါဟိုကလေးလည်းစဉ်းစားပါတော့ဘယ်သူမှဒီချိန်ယူပါဆိုရင်တော့ယူခြင်းနဲ့ဆိုမရှိစဉ်းစားကြမှာပဲစဉ်းစားပြီးတော့မှငါတို့ဟို IG လည်းမြင်လာကြတော့ဟိုအော်ငါတို့စီးပွားရင်ရှားမယ်ငါတို့ကိုယ်ပိုင်ပတ်စံလေးရမယ်လုပ်ငန်းလေးရှိတော့မှဘဝတည်ဆောက်မယ်အဲ့လိုလိုတွေးလာကြတယ်အဲ့လိုတွေးလာတော်တော်အဆင်ပြေပါဒါအားလုံးကလည်း sex education ကြောင့်ဟိုဖြစ်လာကြပါတော့ဒါ IG လည်းမြင်လာကြပွင့်လင်းလာကြပါဟုတ်အဓိကတော့ကျော်ဒီစာအုပ်လေးကကျွန်တော်ရေးတာပဲရှိရအဲဝယ်ပေးတဲ့သူအားလုံးကျွန်တော်တကယ်ကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ကျွန်တော်တကယ်ပါကျွန်တော်စိတ်ရင်းနဲ့ကျွန်တော်စာအုပ်900တောင်မရောင်းရမှာဆိုတော့ကျွန်တော်တကယ်ချင်းနဲ့ကျွန်တော်လိုက်ပြောဟာတာကြီးမရောင်းထွက်ရင်ဘယ်လိုလဲမရောင်းထွက်လဲအလကားပေးလိုက်ပါတော့အဲ့လိုကိုစဉ်းစားထားတဲ့ဟာဒါအခုဘာပြောဒီလိုအချိန်9လလေးအတွင်းမှာကျွန်တော်ဟိုတောင်းကြောရောင်းရတယ်ဟိုတော်တော်များများလဲကောင်းတဲ့ feedback လေးရလာတော့ဟိုတကယ်ဝမ်းသာပါတကယ်တော့ဟိုစားရစာမဟုတ်ဘဲနဲ့ကျွန်တော်လိုတာမန်လူတယောက်ကိုခုလိုမျိုးဝယ်ပြီးအားပေးရတဲ့အတွက်လဲတကယ်ကျေးဇူးတင်တယ်ပြီးတော့ဒီကရတဲ့အကျိုးမြတ်တွေအကုန်လုံးလဲကျွန်တော်တို့ဒီ Night Love Bright တက်မှာလူမှာဖြစ်တဲ့အတွက်ဟိုနောက်ဆုံးစာအုပ်ကလုံးဝဟိုတုံးသားလို့မရဘူးဆိုရင်တော့ဒီအပစံအမြတ်ငွေကကျွန်တော်တို့ဒီကလေးတွေလူမှဖြစ်တဲ့အတွက်အဲ့လိုလေးအားပေးရင်ပဲတော်တော်ကျေးဇူးတင်ပါတယ်ပြီးတော့အခုကျွန်တော်လည်းနောက်ထပ်စာအုပ်ပေါင်းအုပ်2000ထပ်ရိုက်ထားပါတယ်အုပ်ရေ1000ပဲဖြစ်သွားအောင်လို့ပေါ့နော်အဲ့ကြရင်လည်းဆက်ပြီးအားပေးကြပါစာအုပ်တော်များတော့ကျွန်တော်တို့City Mart တို့ Ocean တို့ Market Place တို့မှာတော်တော်များရတယ်ပြီးတော့ဟိုစာအုပ်တိုက်တဲ့ We Distribution တို့ Inwa တို့ဟိုမြန်မာဘုတ် Plaza တို့အဲ့တော်တော်များများမှာလည်းစောက်တည်းရနေပါပြီအဲ့မှာအဆင်ပြေရဆိုရင်အားပေးပါအောင်လို့ပြောချင်ပါတယ်ခင်ဗျာโอเคကျေးဇူးပါခင်ဗျာ